ဆုံးမှုဘုရားသခင်သားတော်ယေရှုခရစ်တော်သည်ဦးကျော်ဆုံးမှုရဲ့အသက်ရှိသမျှကိုအသွေးဖြင့်ဆေးကြောရွတ်အသေးခံခဲ့ရဆိုတာကိုယုံကြည်လက်ခံပါသလားယုံကြည်ပါတယ်ထိုယေရှုခရစ်တော်ဘုရားသည်ဦးကျော်ဆုံးမှုအတွက်အသေးခံခဲ့ရုံသာမကသုံးရက်မြောက်သောနေ့တွင်သေခြင်းခြင်းစုမံကိုအောင်မြင်၍ရှင်ပြန်ထမြောက်တော်မူခြင်းကိုယုံကြည်လက်ခံပါသလားယုံကြည်ပါသည် ယေရှုခရစ်တော်ဘုရားသည်ဦးကျော်ဆုံးမှုအတွက်အသက်ခံကယ်တင်ပိုင်ရှင်အရှင်သခင်ဖြစ်တယ်ဆိုတာကိုယုံကြည်လက်ခံပါသလားဟုတ်ကဲ့ယုံကြည်ပါတယ်ဦးကျော်ဆုံးမှုသည်ယေရှုခရစ်တော်ဘုရားသခင်၏မိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပါသည်ဟုဖျားရှိလူရှိတွင်ကြေညာပြီးဖြစ်တော်ကြောင့်ကျမ်းစာလာသည့်အတိုင်းအကျွန်ုပ်သည်ခမည်းတော် ယေရှုခရစ်တော်ဘုရားသည်ရဘခာတင်ခမန်၏အပြစ်ရှိသမျှကိုအသွေးသွင်း၍လဝါကနှင့်အသေးခံကြခံခဲ့ကြောင်းကိုယုံကြည်လက်ခံပါသလားယုံကြည်ပါတယ်ယေရှုခရစ်တော်ဘုရားသည်တင်ခမန်၏အပြစ်အတွက်အသေးခံခဲ့ရုံသာမကသုံးရက်မြောက်တဲ့နေ့တွင်သေခြင်းခြင်းစုမံကိုအောင်မြင်၍ရှင်ပြန်ထမြောက်ခြင်းကိုယုံကြည်လက်ခံပါသလားယုံကြည်လက်ခံပါတယ်ရဘခာတင်ခမန်သည် ရဘခာတင်ခမန်သည်ယေရှုခရစ်တော်ဘုရားသူမအတွက်အပြစ်ရှိသမျှကိုဆေးကြောပေးခဲ့သည့်အကြောင်းကိုမိမိရဲ့အသက်ခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပါသောကြောင့်လူရှိဘုရားရှိတွင်ဝင့်ခံပါသောကြောင့်အကျွန်ုပ်သည်ကျမ်းစာလာသည့်အတိုင်းခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်နာမ၌ယေနေ့ချင်းမင်္ဂလာကိုပေးပါ၏အာမင် Ayani, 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 Ay
sing. The king is sugar doddy. The mere a bit she the mere a drap. A three go to you at Lawaka and a three can get the jungle, young tea la camagla. The sugar dog yaddy. Pacing a drap, a three can't handle the maga. Don't yam yak on me. They didn't use some mango, I'll mean you. Shin dan tell me, okay, jungle, young tea la camagla. Pacing. The sugar dog, the other king go, Mimi, a third can get the van shampoo, young tea la camagla. Pay Sandy, you shook it off Yago, Mimi, a Amen. เยชูคริสต์ดอกพระยาติพระยองอี้อเป็ดชื่อตะเหมียวอตเป้แก่ติจังโหยงจีละคันมาดล่ะเยชูคริสต์ดอกพระยาติพระยองอั่วอเตคันแก่ยงตามะกต้องแย่เหมี่ยวเนรื่นเตจิ้นเนสุมันโกอ่องเมียนล้วยရှင်เปียนท่านเหมี่ยวแก่จิงโหยงจีละคันมาดล่ะ ဖေယုံဒီယေရှုခရစ်တော်ဘုရားသခင်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံသည့်အကြောင်းကိုဘုရားသခင်ရှေ့လူတော်ရှေ့မှောက်တွင်ဝင့်ခံပြီးဖြစ်တော်ကြောင့်အကျွန်ုပ်သည်ကျမ်းစာလာသည့်အတိုင်းခမီးတော်တားတော်တန်ရှင်သောဝိညာဉ်တော်နာမ၌ယနေ့ချင်းမင်္ဂလာကိုပေးပါ၏အာမင် ဒီကနေ့လူရှေ့ဘုရားရှေ့မှာကြွေးကြော်ဝင်ခံပြီးအတိုင်းမဲ့ဒီနေ့အသက်ထဆုံးထိတိုင်အောင်ယေရှုနောက်ကိုသစ္စာရှိစွာနဲ့နိုင်တော်ယုံကြည်သူများဖြစ်ဖို့ရအတွက်ကျွန်တော်တို့ဆုတောင်းကောင်းကြီးပေးကြရအောင်ဒီနေ့ယေရှုခရစ်ရဲ့ရှင်ပြန်ထမြောက်ခြင်းတကောသည်သူတို့ဘဝမှာတက်ရောက်၍ဝိညာဉ်တော်ရဲ့လမ်းပြတဲ့အတိုင်းဝိညာဉ်တော်ရဲ့ဆုတောင်းခြင်းများရရှိ၍ဝိညာဉ်ဘိတ်သိက်ခြင်းများ
Oh, hallelujah.